จ้าดูจุดลูกสาวเป็นประเด็นนี้สวยไปเลยชมดีๆแบบเดียวเนาะประเด็นต่อไปตัวเองยังต้องดูว่ากูโกรายเนี่ยกูชมไหมวะเนาะกูโกรายเนี่ยกูชมไหมตัวเองยังต้องดูปะข้องหัวเนี่ยเนี่ยสาระเลยพี่ชายเลยมาปะข้องมีอย่างสวยไหมกูปะข้องอ่ะปะข้องอาจารย์เนี่ยวะเนาะค่ะปะข้องสวยไหนปะข้องสวยเพื่อเราจริงดูว่าดีปะข้องเนี่ยสมาร์ทใช้ใช้หัวเนี่ยเนี่ยสาระเลยพี่สวยไหมอาจารย์สาระเนี่ยใช่สานะเนาะคือสวานี่ใช่ใช่ค่ะอาจารย์อ่ะสนิยารเนี่ยเนี่ยสาระอาจารย์อ่ะฉะเนาะไอ้จายอ่ะส่งว่านี่ภูวารมาญินญินซวยมั้ยญินอ่ะจ้ะรอกล้วยญินเป็ดเลยโหเล้เนี่ยซาไปแล้ว2ลำมาบางมั้ยเนาะ2ลำมาบางเนี่ยไอ้ห่าก็ญินแตกอ่ะกูดิมาลูกจายอ่ะ6ตัวเลยดิมา6ใหญ่เนาะไอ้กะนี่มาญินอ่ะกูตั้วลงยาญินอ่ะ10คว้ายาเลยส่วนญินอ่ะดิมา10คว้าเสร็จแล้วเนาะปะคงเมียซวยเลยปะคงส่งว่านี่จายซวยเลยจายส่งว่านี่ญินญินซวยไล่เนาะအဲ့ဒါမှရှင်ရပြီပြီးလို့ရှင်ရဒီအပေါ်ကနေအခုံးနေရာနေပဲခါကြကိုယ့်ရဲ့ခါကြခါကြအပေါင်း၄စိတ်ပေါ့တို့တွေခါမြင်းဆွဲမယ်ဆိုရင်ခါကြလို့လေခါကြအပေါင်း၄စိတ်ပါဆိုရင်စနေရတယ်အဲ့တော့အဲ့ကနေမှသူ့ကိုလည်းခါစာလေးအပေါင်း2ယူပဲဒါနည်းနည်းလေးလေးပေါ့ဘေးတွက်ရဲ့ဒီဟာလေးတွေကလေ၄စိတ်ပဲတွက်မှာမလို့2လမ်းမလောက်ကိုကောင်းတာလေကွာချင်လို့ရှင်ပို့ယူလို့ရတယ်အခု2ပေါင်းတဲ့နေရာမှာ2ခွဲ3အဲ့လိုယူလို့ရတယ်နော်ရှင်ရောခါရောတူတူပဲအဲ့တော့ဒီမှာခါးစားလေးပေါင်းနှစ်ကိုသူ့အတိုင်းနဲ့သူထည့်တာလည်းရှင်းခွဲပေးရသဖို့ရှင်းခွဲတယ်နော်အဲ့တော့ဒါဆိုရင်အကုန်မြင်းညင်းမြင်းခါးမြင်းရပြီရင်းတဲ့ခါးနဲ့ဆက်လိုက်မယ်ဒီလိုနော်ဟိုရင်သားကြီးတဲ့လူကတော့ဒီနားကပိုကြီးမှာပေါ့ဒီဒီမှာကျတော့လေရင်ကတိတ်မရှိဘူးဆိုတော့ဒီမှာထည့်လေးလို့ဖြစ်တယ်နော်အဲ့ဒါပြီးသွားလို့ရှိရင်အောက်အရှိဘာဝင်အရှိရကိုဘလောက်ယူမလဲလိုချင်သလောက်ဆက်ယူလို့ရတယ်အခုဒီမှာအရှိ20ယူမယ်ခါးမြင်းခါမြင့်အောက်ကိုအရှိယူမယ်နော်အခုဒီမှာ20ယူလိုက်တဲ့အရှိအရှိတိုးအကိုတိုက်ကြလို့ယူလို့ရတယ်ပြီးလို့ရှိရင်တို့ဒီမှာတင်အကျရှိတယ်တို့တွေစကတ်တွေပါရင်အောက်ပိုင်းကိုဆုပ်တယ်ဆိုလို့ရှိရင်လေကိုယ့်ရဲ့ခါးကနေပြီးတော့အောက်ကိုတင်အကျရှိတယ်ဒီလိုခန္ဓာကိုယ်မှာဆိုရင်ဒါခါးပြီးသွားလို့ရှိရင်ဒီလိုလာတယ်မလားဒီနားလေးတင်အောင်ဆုံးနေရပါတော့အဲ့ဒီနေရာအဲ့တော့ဒီမှာသူ့တင်အကျ6ရှိတယ်ဆိုရင်တို့ကတင်အကျနေရာမှာ6လက်မအရင်ပတ်ပြီးတော့တင်အတိုင်းတင်ရကြတော့တင်ပေါ့ခေါင်းဝင်ချက်တာဆိုတော့အင်ကြီးအတိုင်းနဲ့မတူတော့ဘူးအောက်ပိုင်းကိုတိုင်းရမယ်တင်အမောက်ဆုံးနေရာကိုတိုင်းမယ်တိုင်းပြီးသွားရင်တင်ကိုလေးနဲ့စားပြီးတော့နှစ်လက်မပေါင်းထားလဲနှစ်လက်မပေါင်းလဲရတယ်ပို့ပွားကျင်တယ်ဆိုနှစ်ခွဲသုံးအဲ့လိုပေါင်းလို့ရတယ်နော်အခုဒီမှာနှစ်လက်မပဲပေါင်းထားတယ်အဲ့တော့အဲ့ဒီနေရာမှာတင်မြင်းဆွဲလိုက်မယ်သူကကိုယ်ဝဲရတယ်ဆိုတော့ဒီလိုဆွဲလိုက်နော်အဲ့တော့ခါးနဲ့တင်နဲ့ဆက်လိုက်မယ်ခါးနဲ့တင်နဲ့ဆက်မယ်ပြီးလို့ရှင်အဲ့ဒီအတင်ရဲ့အဆုံးကနေအောက်ကိုကိုလိုချင်တဲ့အရှိပေါ့နော်ခုနကတော့တို့ဒီမှာအောက်20ယူထားရမှာဒီမြင်းရှိအဲ့ဒီကိုဆက်ပြီးတော့ဆွဲလိုက်မယ်အကားလေးဒီလိုမျိုးဆက်ကားလိုက်နော်တကယ်လို့ဒီထပ်ပိုကားကျင်နေဆိုရင်တင်းစားလေးပေါင်းနှစ်စား၃လောက်ယူမယ်ဆိုလည်းဘေး၃ပေါ့အဲ့ဒီတိုင်းဆက်ကားပါနော်အခုဒီမှာနှစ်လက်မပဲပေါင်းထားတယ်ပြီးလို့ရှိရင်ဒီနားကအဝိုက်လေးဝိုက်အောင်အပေါ်တစ်လက်မလောက်တက်လိုက်မယ်ဆက်ပြီးသွားလို့ရှိရင်ဒါလေးအောင်နာဝိုက်နော်အဲ့ဆိုလို့ရှိရင်ဒါကဒီအကျန်းဟွာတွေရတယ်ပခုံးမြင်းရင်မြင်းခါတင်လိုက်အောက်ရှည်လိုက်နေရပြီရပြီဆိုလို့ရှိရင်ဒီနေရာမှာတို့ကဈိုင်းဝိုက်မယ်ဈိုင်းဝိုက်မယ်ဆိုလို့ရှိရင်အခုဒီမှာပခုံးစောင်းရင်ချာပခုံးကဒီနေရာမှာတလက်မချောက်လို့ရတယ်ဒါလေဟိုအဲ့ခလေးအတိုင်းလောက်နေဆိုတော့ဒီမှာ6စိတ်ယူထားတယ်လူကြီးဆိုရင်တော့တလက်မလောက်ချောက်နော်ပခုံးကဒီမှာတလက်မသူမဟုတ်6စိတ်ပေါ့ဒါနည်းနည်းဟိုခလေးထုတ်တာမဟုတ်ပြီးလေဗင်းရကြတော့ဒီနေရာမှာကိုယ့်ရဲ့မူလလေဗင်းလေဗင်းကိုစောင်းလိုက်စားရဲရတဲ့အဖြစ်ဥမှဒါမို့လို့ရှိရင်လေဗင်းက2လက်မခွဲလောက်ယူလိုက်လေရတယ်2လက်မဟိုခလေးဆိုရင်2လက်မလူကြီးဆိုရင်2ခွဲလောက်ယူလိုက်တယ်နော်ဒီမှာခလေးမလို့ဒါ2လက်မယူလိုက်တယ်ဒီလိုပခုံးစားမယ်လူကြီးကဒါတလက်မချမယ်ဒါနှစ်ခွဲလောက်ယူလိုက်ညနေဒီနားအောင်နော်အဲ့ဆိုလို့ရှိရင်ဒီနားရပြီဆိုရင်တို့တွေဒီကြားကိုသုံးပုံပုံမယ်ဒီပခုံးစောင်းချတဲ့နေရာကိုဖယ်လိုက်မယ်ဖယ်ပြီးတော့ရင်ဒီအောက်ပိုင်းကျအောင်မှာသုံးပုံလောက်ပုံလိုက်နော်သုံးပုံသွားဒီအတိုင်းကွာပြီးတော့သုံးနဲ့စားလိုက်ယူရရသုံးပုံပုံပြီးသွားရင်ဒါဒုတိယပုံနေရာတို့တွေဒါရှေ့ချမ်းဖြစ်တဲ့ဘက်ဒါရှေ့ချမ်းနော်ရှေ့ချမ်းရင်ဆွဲကြရရှေ့ချမ်းဆိုဒီနေရာရှေ့ရင်ကျအမှတ်ကူမှတ်ကိုရှေ့ရင်ကျနှစ်နဲ့စားတဲ့အဖြစ်ကိုထည့်မယ်နော်ရှင်းရင်ကျဲအစားနဲ့ဒါတက်တက်တက်အတိုင်းမလို့ကို့အတိုင်းနဲ့ကိုထည့်မယ်ရှင်းရင်ကျဲအစားနဲ့အဲ့တော့သူကရှင်းရင်ကျဲကခုဒီမှာ9ပဲရှိရတော့ဒီအမှတ်ပေါ့နော်အဲ့ဒါကိုဈိုင်းဝိုက်မယ်ဒါလေးဝိုက်မယ်ပြီးရင်ဒီအောက်ကလေးကဒီနားလေးကဒီနားလေးကအတက်လာမယ်ဆိုဒီမှာသူ့ဈိုင်းဝိုက်ကလေးကဒီနားလောက်ကလေးပဲဝိုက်တာအဲ့ဒါဒီလိုလေးပွားမယ်နော်အဲ့ဆိုရင်ရှင်းချမ်းရပြီပြီးတော့ဒီနားလေးမှာလေဗင်းတစ်ခါလေးစားမယ်ဒီရှင်းချမ်းပတ်တံမှာအခုဒီမှာရင်ကျဲမြင်းအောက်ကိုတလက်မလောက်ချဒီခွဲလောက်ချလဲရတယ်လေဘင်းနည်းနည်းဟိုက်ပြီးဝေးရဲဆိုရင်ဒီခွဲလောက်ချတယ်မတလမချတယ်ချပြီးသွားလို့ရှိရင်ဒီနားလေးကိုဒီလိုလေးစားလိုက်မယ်သူကဒီအပေါ်လေးမယူတော့ဘူးကျိုးတလုံးကောင်လေးဆိုဒီအောက်ကိုပဲယူမှာမလို့အဲ့ဆိုတော့ဒီအနီမတ်တဲ့အမတ်ကနေဖြတ်တော့မှာပြီးလို့ရှိရင်ဒီဂျိုင်းကိုစ
ซ่าไหมใช่โอเคโอ้ลิซี่เปียงทีใจสูรุ่งใจเนี่ยกวดดีเพียงเลยไหมตัวจูดลงลิซูใจลิเทอร์ก็ปูนายลุยอะไรโอ้ลิซี่ซ่าเรียมันเนี่ยใจให้ดูก่อนนะไอ้เราเนี่ยเราเห็นทีใจเนี่ยไปปีที่เลเวนเนี่ยก็ตัวของลูดีน่ามาลิซี่ลิซี่ซ่าถูกไหมอะไรเป็นมีที่เลเวนดีเต็มเนี่ยเราที่อยู่ยินสวยเลยนะไอ้เราที่เราไม่ยูโรดูว่าซ่าถูกเลยไอ้เราเชื่อใจลิอะเป็นนาลิอยู่มาเลยถ้าลิเป้อยู่ไหมถ้าลิเป้เนี่ยถูกเลยไหมอาจารย์เนี่ยได้เข้าอยู่เลยเนี่ยอยู่เนาะดีดีมาได้เลยเนี่ยทุกไรของเราแต่เชื่อใจยากเชื่อใจยากอยู่นอกเช่นนอกเช่นที่ก็มาทำการที่มาที่ปงได้ไม่เปลี่ยนตัวมาที่ละที่ได้ไม่เปลี่ยนตัวได้เลยคุณอาเรามาประคองเลยเนี่ยมาประคองเมียดูดูไหมตัวหัวไปกว่าไม่ใช่ในการเรียนนี้ไม่กว่าไหมเนี่ยมาประคองสาวเขยกิโลเช่นใช้ส่งมาเย็นเย็นสวยได้คือดูไปที่ก็ปงได้เลยที่ก็มาเปลี่ยนตัวได้คุณดีมากนอกจากเลยดีไปรู้ไหมประคองเมียเชียร์เมียคาเมียเจ๊เอาสิก็ลองปองใจดูดูดูไปเปลี่ยนตัวอะไรเดี๋ยวตัวเขาไปดีไปเล่ตัวอะไรตัวไปปองใจไม่กว่าเนาะพี่ลูกเชียร์ทีเนี้ยมาประคองชาเลยดีมากทุกเนาะเดี๋ยวเนี้ยเดี๋ยวประคองน้องชาเลยเดี๋ยวพี่ว่าลูกเชียร์ใจต้องมองปองใจทำอะไรดูดูไปพี่ลูกเชียร์ที่ต้องมองปองใจดูยาปองมาเจอเราเจ้าเจ๊จะตัวมีตาลีเชียร์เขามาเชียร์เนี้ยมาเราเจอเราเชียร์เจ๊ร้านเจอเราเจ้าเจ๊สามเนี่ยเนาะเราเจ้าเจ๊สามเนี่ยก็แบบมาละตัวใดเนี่ยกูแบบพี่ว่าลูกเชียร์ประคองน้องชาเลยเนี่ยเนี่ยเสร็จไหมแต่พี่ว่าลูกเชียร์ใจไวเลยนะมาใช้นี่เลยนี่เราด่ากันเราเช่นไอ้เราตู้เป็นไงมาเพี้ยเลยดูดูสิดูอาเบียเนี่ยเพี้ยตรงไหนบอกไว้ไม่รู้ทีน้าเจ้าเด็กมากันดีไปตัวเพี้ยตรงมาเทะเนาะตู้มาเลยใช้เอาลิ้นใส่ซาบิเมะเทะเลยโอ้ทีน้าเอาลิ้นใส่ซาบิโอใช้นี่ดีเลยซาบิซาบิเอาไปเอาลูกเช่นทีเป็นเช่นเลยเอาไปเจาะกันเอาตัวทีเนี้ยมาตัวเอาทีอันตัวไหน sorry ทีอันเนี่ยตัวอะไรไหมเนาะทีน้าที่ตัวไอ้บอลเนี่ยได้ยาวอะไรทีเมียได้ไหมเพี้ยตรงไหนဒီအပေါ်အမပါတော့ဘူးနောက်ခါကျတော့ကြောကုန်းနားလောက်မှာသွားတာပေါ့ဒီအပေါ်ရင်ပါမယ်နဲ့ဒီလိုပဲဖြစ်မယ်ပြီးရင်ကြောဟသွားမှာကြောကဒီနားမှာဟမှာသူတို့တွေလေးစိတ်စားမယ်သူတွေလေးစိတ်ကိုပဲလိုင်းထည့်လဲဆိုရင်တင်လိုင်းထည့်စားထုတ်လိုက်နော်ဒီလိုစားထုတ်လိုက်ဒါမယူတော့ဘူးဒါမယူတော့ဆိုညှက်ထုတ်မှာဒါမပါတော့ဒီထဲပေါ့နော်ဒီထဲကနေပြီးတော့အဲ့ဒါညှက်ထုတ်လိုက်ညှက်ထုတ်ပြီးတော့ဒီပိတ်ဆိုင်ညှက်လို့ရတယ်ပိတ်ဆိုင်ညှက်ရင်ဒါခောက်ယူညံ့မယ်ဒါနောက်ချမ်းနောက်ချမ်းလေးကဒီအတဲ့လေးကနေဖြတ်မယ်နော်အပေါ်တိုင်းမပါဘူးအဲ့တော့ပြီးရင်ရှေ့ကျန်းကိုလည်းပထမဖြတ်ထုတ်မယ်ပြီးရင်ဒီ white ကလည်း level တိုင်းလေးဒီနားလေးကနေဒါလေးစားထုတ်ပြီးခောက်ယူညံ့အခုဒီမှာရှေ့ကျန်းဒီပုံစံလေးရမယ်เนาะပြီးရင်ဘေးတွေဒါဆက်လိုက်အောက်နားတွေဒါဆက်လိုက်ပြီးသွားလို့ရှိရင်အောက်နားကိုဆက်နဲ့ပဲ၄စိတ်ဖြစ်နေထားမယ်ပြီးနောက်ချမ်းဒီပုံစံเนาะတို့ဂျိုင်းကနေအပေါ်ရင်မန်းကနေအတိယူတာဒီပုံစံအဲ့ဒါကိုလည်းဘေးတွေဒါဆက်လိုက်အောက်နားတွေဒါဆက်လိုက်ပြီး၄စိတ်ခေါက်ချုပ်ထားမယ်ခေါက်ချုပ်ထားပြီးသွားရင်အဲ့ဒီနှစ်ခုကိုလေဘေးရင်ပိတ်လိုက်ဘေးပိတ်ပြီးမှတို့အခက်တိုင်းကိုရမှာတော့အခုဒီမှာဘေးကို၄စိတ်ပိတ်တယ်ဒီဘက်ဘေးကိုလည်း၄စိတ်ပိတ်လိုက်မယ်เนาะဘေး၄စိတ်ပိတ်ပြီးသွားပြီဆိုလို့ရှိရင်တို့ကဒီနေရာတွေတပတ်လည်လုံးဒီကျန်တဲ့တပတ်လည်လုံးပေချိုးတဲ့အတိုင်းပဲဟုတ်တာဆိုရင်ဒီကကပုံစံပြမှာလို့မပိတ်ထားနော်ဘေးပိတ်လိုက်မယ်ပေါ့ဘေးပိတ်လိုက်လိုက်ရဲ့ဂွင်းကြီးဖြစ်သွားမယ်လေဂွင်းဖြစ်သွားပြီဆိုလို့ချင်းရေတို့ကဒီကဒီတိုင်းတိုင်းပေချိုးနဲ့နော်ခုဒီကနေဆိုလို့ချင်းရေဒီဘေးပိတ်ပြီးသားပတ်လေပေချိုးလေးနဲ့တိုင်းတပတ်လေလုံးဘယ်လောက်ကြည့်လဲပေချိုးတိုင်းဒီဂျိုင်းနေပါပါတယ်နော်ဒါတွေပါထည့်တိုင်းပဲပြီးရင်ဒီတပတ်လေလုံးဒီကြည့်ပေါ့နော်အဲ့တော့အစအဆုံးအကုန်လုံးဘယ်လောက်ကြည့်လဲလို့တိုင်းလိုက်မယ်အခုဒီမှာတိုင်းထားတာကဒါဘေးပိတ်ပြီးပဲထားတိုင်းထားတာက35ရတယ်ပေါ့နော်35ရရဲဆိုရင်တို့ကဒီမှာအဖက်တက်ဖို့အတွက်ကိုတို့ကအဲ့ဒီ35ကို8နဲ့စားလိုက်8နဲ့စားเนาะ8နဲ့စားလို့ရှိရင်8လေးလီ32ရမယ်3ကျွင်းမယ်เนาะတလက်မမှာ8စိတ်ရှိလို့8နဲ့ပြန်ရမယ်24ဆိုရင်8တက်လီ8 3လီ24လက်မနဲ့3စိတ်ရတယ်ပေါ့เนาะ8နဲ့စားလိုက်ဆက်ဝိုင်းဒီအဝိုင်းပုံစံအဖက်ယူမှာမလို့တိုင်းလို့ရတဲ့အကျယ်ကို8နဲ့စား8နဲ့စားပြီးသွားလို့ရှိရင်တို့ကဒီအဖက်ယူဖို့အတွက်ကိုစက္ကူတစ်ယောက်ဒီမှာပတ်တန်အောင်၄ကောက်ထောက်လိုက်နော်ဒီမှာ၄កောက်ခောက်ជីပုံတယ်ဒီမှာနော်၄កောက်ခောက်လိုက်တယ်ခောက်ပြီးသွားလို့ရှိရင်ဒီမှာခောက်ရိုးနေရနေပြီးတော့အခုတို့တွေခုနရှင်းနဲ့စားလို့ရတဲ့ဟာ၄လက်မနဲ့3သိန်းနော်ဒီခောက်ရိုးကနေ၄လက်မ3သိန်း၄လက်မနဲ့3သိန်းအဲ့လိုအဝိုင်းလေးလိုက်ပြီးတော့ဝိုင်းတယ်၄လက်မနဲ့3သိန်း၄လက်မနဲ့3သိန်းနော်အဲ့လိုလေးဝိုင်းတယ်ဒီဟာလေဟိုကွက်တီကြကြမှာကြမယ်နည်းနည်းလေးလိုရင်လိုလိုက်မယ်ဒါပေမဲ့ပတံမှာစက်ကူဆိုတော့လေသူကနည်းနည်းရော့လိုက်ပိတ်စားကြရင်ကျဲထွက်လာမှာနဲ့ဆိုပြီးမှပြန်ချိန်မယ်လောလောဆယ်ဒါဆိုရင်ဒီခုနကဝင်းပက်လေတို့တွေရှင်းနဲ့စားပြီးတော့ဒါဝိုက်လိုက်တယ်ပေါ့နော်အောက်အဖက်ကကိုကြိုက်တဲ့လောက်ယူအဲလူကြီးဆိုရင်တော့ဆယ်လမ်းမလောက်ဆိုအဆင်ပြေတယ်နော်ဆယ်လမ်းမလောက်ယူလိုက်လို့အဆင်ပြေတယ်အခုကနည်းနည်းဝင်းမဲ့လူကနည်းနည်းငယ်တော့နည်းနည်းလေးရှော့လိုက်မယ်ရှင်းလမ်းမတော့ကိုလမ်းမလောက်ယူလိုက်မယ်ကိုလမ်းမဒီမှာကိုလမ်းမပက်လေယူလိုက်တယ်ဒီကနေကိုလမ်းမကိုလမ်းမပြီးအဲ့ဒါကိုညှက်ထုတ်လိုက်မယ်ဒီမှာညှက်ထုတ်လိုက်ရင်ဒီပုံစံကြီးရမယ်ဆဝိုင်းနော်ဖြန့်လိုက်ဒီတိုင်းပေါ့နော်ဖြန့်လိုက်ဒီတိုင်းရပိတ်ဆက်လောက်တဲ့လူကကျတော့ပိတ်ဆက်ပေါ်မှာဒီလိုတင်ပြီးညှက်လိုက်လို့ရတယ်တကယ်လို့မလောက်တဲ့လူကြလို့ရှိရင်ပိတ်ဆက်နည်းနေတယ်မရတော့ဘူးဆိုလို့ရှိရင်ကျတော့ဒီလိုတဝက်ခောက်ပြီးတော့ညှက်လိုက်နော်ပိတ်ဆက်နည်းတဲ့လူကျတော့တပြေလုံးသာမညှက်လိုက်ဒီလိုချမ်းကိုပဲ
่ชุบไล่บ่ถ้าซั่นดิละละยะซั่นดิแบบนี้โตตรุจิ้นเปลี่ยนด้วยบ่40 40กูอควยอควยปုံซั่นน่ะคู่ญาไล่บ่พี่มา40ดิเปลี่ยนปูชุบไล่เอลโลเลยโลเลยยะเนาะอะแล้วดิมาตะเฉ็ดเปลี่ยนเฉิงเนาะแม้เฉิงเนาะแม้ဆိုလို့ရှင်တို့ဒီမှာဒီပတ်လဲဘယ်လောက်ရှိလဲခုနကတော့35ရှိတယ်တော့တပတ်လဲတော့35ဆိုလို့ရှင်တဝက်ဆိုရင်ဆက်ခွန်ခွဲလောက်ရှိရမှာပေါ့เนาะမပြန်တိုင်းကြည့်ဒီတစ်ချက်ဆက်ခွန်ခွဲရှိရလားလောက်กว่านี่แหละบ่พี่ไปซ่าเนี่ยติเฉ็ดเปลี่ยนเฉยมั้ยเนาะดีมาแล้ว15รอบရှိတယ်ဆိုရင်ไอ้15တိုင်းนี่ခဏထားအောင်มั้ยไปซ่าရင်ညှက်လိုက်มั้ยไปซ่าကြတော့အသားပြောတဲ့အခါကြတော့ပတ်တန်နဲ့မတူညှက်လိုက်လို့ရှင်ဆိုတာเนเน่เจ็บထွက်လာတယ်เจ็บထွက်လာတယ်ဆိုတော့တို့อ่ะအခုဒီပုံစံတိုင်းပေါ့เนาะဒါဟိုတို့တွေမညှိသေးဘူးเนาะไปซ่ามาပြီးမှပြန်တိုင်းညှိမယ်အဲ့တော့ဒီတိုင်းတင်ညှက်มั้ยအဲ့တော့ဒီတိုင်းကအဝိုင်းကြီးညှက်ကလာခက်တယ်ဆိုလို့ရှင်ဒီလိုယူလိုက်ไปซ่าတော့တဝက်ခောက်လိုက်ဒီလိုခောက်เนาะဒီလိုခောက်ပြီးတော့ဒါဟိုလည်းဒီလိုခောက်ရဲ့အိုက်တိုင်းလေးတင်ညှက်တိုင်းတင်ညက်ပါမယ်ပြီးသွားလို့ရှိရင်နောက်တစ်ခုဒီရဖက်ကဒါပိတ်ဆက်ညက်ပြီးသွားပိတ်ဆက်ပက်လဲတို့ကပြန်တိုင်းမယ်ဆိုတော့ဒါအရင်ညက်ထုတ်လိုက်နော်ပြန်ပြီးသွားလို့ရှိရင်နောက်တစ်ခုပြန်ချိန်မှာအပေါ်မှာကျိုးရှည်မလောက်ယူရမလဲဆိုတော့ပထမဆွဲခဲ့တဲ့ပတ်တံကိုတစ်ချက်ပြန်ချိန်တို့ရဒီမှာပထမဆွဲခဲ့တဲ့ပတ်တံကိုကြည့်မယ်နော်ဒါအပေါ်ပိုင်းပခုံးဖြတ်ထုတ်ရတဲ့နေရာလေးတွေလေဒီမှာရှိရနော်အဲ့ဒီလိုတစ်ချက်ပြန်ဒါရှေ့တန်းဆိုလို့ရှိရင်တို့ဒီနေရာဒီနေရာမှာဒေးစိတ်စားပြီးညက်ထုတ်လိုက်တဲ့နေရာတွေ့လားအဲ့ဒီနေရာကိုဒီမှာပခုံးဆောင်အဲ့တော့ဒီကနေဒီအရှည်ဘလောက်ရှိလဲလို့တိုင်းလိုက်မယ်ဒီမှာဒီနားလေးဒီမှာเนาะသူ့ရဲ့ဒီမှာရှေ့ချမ်းရဲ့လေးဂျိုင်းဝိုက်ထားတဲ့နေရာရဲ့တက်တက်အဲ့မှာဆိုဒါတိုင်းလိုက်တော့လေးလက်မရှိရဆိုအဲ့တော့ဒါလေးလက်မရှေ့ချမ်းအတွက်ဂျိုးကလေးလက်မယူမယ်လို့မှတ်လိုက်တယ်เนาะပြီးနောက်ချမ်းနောက်ချမ်းကဒီနားကဖျက်ထုတ်ထားတယ်သူကြတော့ဒီကြောကနေဒီမှာတို့ကွာရင်မြင်းရဲ့တက်တက်ဖျက်ထုတ်ထားတဲ့အတွက်သူကဒီကသွားယူလို့မရဘူးသူ့ကကြတော့ပခုံးတဝက်လောက်ယူလိုက်အခုပခုံးက6ခွဲရှိရဆိုရင်တဝက်3နှစ်စိတ်လောက်ပေါ့เนาะပခုံးရဲ့တဝက်တက်တက်ကိုမြင်းဆွဲချလိုက်လို့ဆွဲချလိုက်ဆွဲချပြီးသွားလို့ရှိရင်ဒီပခုံးမြင်းအပေါ်မြင်းမှာပါတော့အောက်နှိမ့်လာပြီးသားပခုံးนี่อ่ะดาบลาวชื่อเลยโหลต้ายไล่มาถ้าส่วนธรรมะ5ล้านมาเนี่ย60ชื่อใช่ป่ะเนาะไอ้တော့နောက်ชั้นจูตักก็มา5ล้านมาเนี่ย60ไอ้တော့โดดิอารมณ์มองจูชื่ออ่ะบลาวอยู่อ่ะมั้ยโกล้านมาเนี่ย60อยู่อ่ะมั้ยเนาะไอ้นี่တော့ไอ้ไอ้ไกโกล้านมา60จู2จูชุบอ่ะมั้ยโกล้านมา60จู2จูโหดูอ่ะဒီมาไอ้ตะมาโกล้านมา60อาชีแท้ตาย่ะเลยจูเนี่ยติ๊ดๆเลยไปโหลจริงเลยส่วนตะล้านมาเปียไอ้ตะ2เปียညှက်ไล่တလမလောက်ဆိုရတလမကိုခောက်ချုပ်လိုက်တယ်ကိုလိုချင်တဲ့ဂျိုးလေးချုပ်မယ်နော်အဲ့တော့ဒီနှစ်ခုရဲ့အရှိတိုင်းတလမရပိတ်ဆက်လိုက်ပြန်ညက်ခုဒီမှာဒီအဖက်ကညက်ပြီးသွားပြီနော်ညက်ပြီးသွားပြီဆိုလို့ရင်တစ်ချက်ပြန်ချိန်ရမှာတို့ကခုနကတော့ဒီတပတ်လေလုံးတိုင်းလိုက်တာဘယ်လောက်ရလဲအိန္ဒိယဒီဘေးလွှဲပြီးသားပတ်လေကိုအကုန်လုံးတိုင်းလိုက်တာ35လမ်းမရတယ်ဗောနော်35ရတာခုနကတို့ရှင်းနေစားပြီးတော့အဖက်ယူထားတယ်အဲ့တော့ဒီတပတ်လေလုံး35ပြန်ရှိရလားလို့တိုင်းကြည့်ဂျိုးနေနည်းနည်းထပ်ဝိုက်ရမယ်နော်အခုပြန်တိုင်းလိုက်ခောက်တိုင်းလိုက်တာဒီမှာဘယ်လောက်ရှိမလဲဆိုရင်နည်းနည်းဆိုတာဆက်ခွန်ကိုပဲဆိုရင်ရတယ်နော်ဒီနားတိုင်းနား35ဆိုဖက်ခွန်ခွဲဆိုတော့ကတဝက်ခောက်တိုင်းနားပြည့်တယ်ပြန်လိုက်35ဆိုတာအတော်ပဲဒါဒီပိဿနည်းနည်းလေးဟိုဆွဲလိုက်လို့ရတော့တကုတ်တချို့မာတဲ့ပိဿမျိုးတွေဆိုရင်နည်းနည်းလေးထက်ညက်လိုက်ရောလိုနေသေးရဆိုလို့ရှိရင်ဒီပိဿလေးကိုပဲအဲ့လိုလေးလေးကောက်လေးပြန်ခောက်ပြီးနည်းနည်းစီလိုက်ညက်လိုက်ညက်ပြီးတော့ပြန်တိုင်းကြည့်လိုက်ကွက်တီးပြန်ယူလိုက်ပါနော်အဲ့တော့ဒါရပြီဆိုရင်ဒီဘေးနားလေးတွေကကြတော့အနားလေးလုံးလို့လည်းရတယ်ပြီးသေးသေးလေးလုံးချုပ်လို့လည်းရတယ်နော်ဒါဆက်လိုက်ပြီးခောက်ချုပ်လို့လည်းရတယ်ဒီအဖက်ရဲ့ပက်ပက်လေးရဒီအတွင်းကတော့ဒီတိုင်းထားမယ်ဒီလိုလို့ရှိရင်ဒီမှာဂျိုးခုနကတော့တို့တွေပခုံးဂျိုးယူဖို့အတွက်ကတိုင်းလိုက်တာကိုလက်မနဲ့6စိတ်ရတယ်ဆိုရင်မှာကိုလက်မ6စိတ်ရရှိတယ်တလက်မပြားလေးညှက်ပြီးတော့ခောက်လိုက်တယ်တဝက်ခောက်ပြီးတော့2စိတ်လောက်ထုတ်လိုက်တယ်ဒီမှာเนาะအဲ့ဒီဟာကိုတို့ဒီမှာဂျိုးကိုလှန်ထုတ်မယ်ဂျိုးပြားကတော့အကြီးကြိုက်တယ်ဆိုအကြီးယူလို့ရတယ်เนาะဂျိုးပြားကျေကကိုကြိုက်သလားယူဒီမှာကျက်တိမလှန်တဲ့အတန်လေးနဲ့ပြင်ဒါလေးကိုဆွဲထုတ်လိုက်မယ်ဆွဲထုတ်ပြီးတော့တို့တွေမိဘူးတိုင်းမယ်ဒီမှာเนาะလှန်တန်လေးနဲ့ဆွဲထုတ်မယ်ဆက်တော့ယူရလို့ရှိရင်ဒီတချိုးလဲဆက်တော့အဲ့ဒါလေးမိဘူးလေးတိုက်ထားမယ်နော်မိဘူးတိုက်ထားပြီးတော့ဒီနေရာမှာဘယ်လိုတက်မလဲဆိုတော့ပြမယ်ဒီမှာချိုးနှစ်ခုလဲချုပ်ပြီးပြီးတော့တက်တော့မယ်နော်ဒီအဖက်ကိုလဲဒီမှာတို့တွေအဖက်လဲရပြီပေါ့နော်ဒီဘေးတွေဒါအနားလုံးထားပြီးပြီဆိုရင်ခောက်ချုပ်လဲရတယ်ဒီမှာဒီကွင်းပတ်လဲမှာတက်တော့မယ်ဒီမှာဒါကွင်းပတ်ကြီးနော်တက်တော့မယ်ဆိုလို့ရှိရင်ဒီချိုးကနောက်ဆက်မှာတက်ဖို့အတွက်ကတို့တွေဒီမှာပခုံးတဝက်ကနေပြီးတော့တို့ယူထားတယ်ဒီမှာပခုံးက6ခွဲ6ခွဲဆိုတော့တဝက်ဝက်လိုက်တော့3နှစ်စိတ်နေရာမှာဒီချိုးကိုတိုင်းထားတယ်နော်တိုင်းထားတယ်ဆိုတော့ဒီနောက်ချမ်းကိုလာမှတ်လိုက်နောက်ချမ်းမှာတက်လို့ရှိရင်လည်းဒီမှာဘေးချုပ်ယူခြင်းဘေးချုပ်ယူခြင်းကိုအညီဒီလိုလေးကူးကန်ပြီးတော့တဝက်ခောက်အဲအလေတဲ့ကိုခောက်ချလိုက်ပါနော်ခောက်ချပြီးသွားရင်တက်ရမယ့်နေရာကို3နှစ်စိတ်လို့ရခုန3နှစ်စိတ်ပြီးတော့မှ3နှစ်စိတ်မှတ်လိုက်3နှစ်စိတ်ဒါနောက်ချမ်းပဲနော်အဲ့တော့3နှစ်စိတ်ဒီဘက်ကိုလည်းအဲ့လိုလေးမှတ်လိုက်ဒါကျိုးလေးပြီးကြားညက်ကမဲ့နေရာပေါ့ဒါ3နှစ်စိတ်ရပြီနော်နောက်ချမ်းမှာပဲအဲ့လိုလေးမှတ်လိုက်မှတ်ပြီးသွားပြီဆိုလို့ရှိရင်တို့ကတက်တော့မယ်ဒီအဖက်ကိုအရင်တက်မယ်အဖက်တက်မယ်ဆိုလို့ရှိရင်တို့တွေဒီမှာမလားဘက်ကနေအရင်တက်မယ်ဒါကရှေ့ချမ်းဘက်ကိုအရင်သွားမယ်နော်ဒီမလားဘက်ကတက်မယ်ဆိုရင်ဒီမှာဒါမလားဘက်ဒီကျိုးကိုဒီမှာလာညှက်လိုက်ကျိုးကညှက်မယ်ဆိုဘေးကချုံမဲ့ဟာနေဆိုဒီဘေးကိုနှစ်စိတ်လောက်ခွာလိုက်နှစ်စိတ်လောက်ခွာပြီးဒီကျိုးလေးတစ်ခုဒီမှာလာတင်မယ်ဒီလိုလေးတင်ပြီးတော့ပင်အပ်ကလေးထိုးထားမယ်အခုဒီမှာကျိုးလေးကိုဒီဂျိုင်းဝတ်ပြီးနှစ်စိတ်ခွာပြီးတော့ပင်အပ်လေးထိုးလိုက်တယ်နော်ဒီဘက်မှာလည်း
ดาหัวเนาะเชื่อใจเนี่ยดาอุดมมาลาไปบ่ได้มาชูยูสินี่เลยไปดูละมาลาไปมาไอ้ลูเลี้ยงอะไรเต็มที่ตัวลูกเชื่อดีดีกว่าไปเลยดีอ่ะปออ่ะพักกูอ่ะลาไปลามาลาอยู่เลยเนาะอ่ะลาไปเนี่ยดีอ่ะลาไปเนี่ยหูจูเลยดีมาเป็นยาทุเรศไปเนี่ยลากันเลยอ่ะลาเนาะดาอ่ะลาเนี่ยดีมาลาเนี่ยลากันแกพี่ตัวไอ้เดี๋ยวไปเลยลงเป็นยาไล่กูมาดูอ่ะดีเดี๋ยวไปเลยลงไอ้เป็นยาไล่ทุเรศเชื่อดีนะใช้ไว้กูเลยตู้ไว้ใจเส้นว่าไหมเนาะအခုဒါဆိုရင်ဒီမှာကျိုးလေးညံ့ထားတယ်ပြီးတော့သူ့ဝေးနာကိုလည်းချုပ်တဲ့ခါကျရင်ဒီလိုလေးပြန်ပြီးတော့ဝိုက်ချဒီချိုင်းဝိုက်ကိုเนาะအဲ့နာလေးကြာရင်ဒီလိုလေးကျိုးလေးကိုချုပ်ပြီးဝိုက်မလားကျိုးကိုခိုင်းအောင်နည်းတော့လိုက်တိုးပြီးသွားပြီဆိုရင်အဲ့ကျိုးဘေးနာကနေပြီးတော့နည်းနည်းကက်ကြီးလေးတောက်လို့လည်းရတယ်ဒီဘေးကိုအဲ့ချိုင်းဝိုက်တိုင်းလေးဝိုက်ချလိုက်မယ်เนาะဝိုက်ချပြီးတော့ပင်အပ်ပြီးတပတ်လေးလုံးအဲ့တိုင်းချုပ်နောက်ဘူးအရင်ဒီနေရာနောက်ပြီးသွားလို့ရှိရင်ဒီနေရာကြည့်တို့တွေအခုခုနကတော့ကျိုးလေးနောက်ချမ်းကျိုးတက်ဖို့မှတ်ခဲ့တဲ့နေရာတို့လားအိုင်နာကြလို့ရှိရင်ကျိုးလေးထည့်ဖို့အတွက်နည်းနည်းခြံခဲ့လို့ရတယ်။ဒါမှမဟုတ်လေနောက်မှကျိုးကိုလိုက်ထည့်မယ်ဒီတိုင်းမဲ့တကွင်းလုံးလိုက်ပြီးတော့ပင်ရထိုးလိုက်။အခုဒီမှာပြီးတော့မှဒီနောက်ချမ်းကိုလေဒီမှာမှတ်တော့မှတ်ခဲ့တယ်ပြီးတော့မှကျိုးထည့်မယ်သိလား။နောက်မှထည့်မယ်ဆိုတော့တပတ်လေလုံးသာပင်ရလိုက်ပြီးတော့ညှိထိုးလိုက်အကုန်လုံးနော်။အဲ့တော့တကွင်းပက်လေလုံးကိုပင်ရလိုက်ထိုးမယ်။ပြီးဒီဘက်ခုနကတော့ဂျိုင်းနောက်တစ်ဖက်ရှိတယ်လေအဲ့ဒီနေရာကျရင်လေဒီမှာကျိုးဘေးနာလေးကနေပြီးတော့ပဲအဲ့လိုမျိုးလေးဒီမှာနော်။ပင်ရကလေးထိုးပြီးတော့တေချာချုပ်လို့ရင်ဝိုက်ချမယ်အဲ့တော့ဒီကွင်းလုံးဒီမှာပင်ရထိုးပြီးပြီးကျိုးနှစ်ခုကိုရှေ့ချမ်းသားမှာတို့တွေညှက်ပြီးသွားပြီနော်ညှက်ပြီးသွားပြီဆိုအဲ့ဒီတစ်ပတ်လေလုံး၄စိတ်လိုက်ချုပ်လိုက်နော်အဲ့ဒါအရင်ချုပ်မယ်ချုပ်ပြီးသွားပြီတို့တော့မှနောက်ချမ်းကိုအပေါက်ဖောက်ပြီးဒီကနေနဲ့ချုပ်ဖြုတ်ပြီးတော့ပြန်ထိုးထည့်မယ်အဲ့တိုင်းလေးအရင်တစ်ပတ်လေလုံး၄စိတ်လိုက်ချုပ်မယ်နော်တေချာခုဒီမှာတစ်ပတ်လေလုံးကိုတို့အဖက်ကြီးကိုချုပ်လိုက်မယ်နော်ချုပ်ပြီးသွားပြီဆိုလို့ရှင်ဒီလိုအလဲနေရလေးတို့ကက်ကြီးနည်းနည်းလေးတောက်ထားရင်နော်ဒီလိုတောင်ကျိုးလေးတွေကက်ကြီးနည်းနည်းတောက်လိုက်နော်တောက်ပြီးသွားလို့ရှင်ဒါကိုအတွဲအောင်လှန်ချလိုက်မယ်ပြေအောင်လမ်းချလိုက်လို့ရှိရင်ဒီမှာကျိုးလေးထွက်လာနော်ကျိုးကဒီဘက်ကြားတော့လာညက်ကအောင်အဲ့တော့အထဲတဲ့ကိုဒီအဖက်ကိုလမ်းထည့်လိုက်လမ်းထည့်ပြီးသွားလို့ရှိရင်ဒီနားမှာလာပြန်ထည့်ရမယ်ဒီကျိုးကဒီမှာဘယ်နေရာလာထည့်မလဲဆိုလို့ရှိရင်တို့ဒီမှာတစ်ချက်ချင်ရမှာဒီနောက်ချမ်းမှာလေမှတ်ခဲ့တဲ့အမှတ်ရှိရတယ်လားနောက်ခမ်းမှာတို့တွေခုနကတော့၃နှစ်စိတ်မှတ်ခဲ့တဲ့အမှတ်ရှိရလေအလဲမှတ်ကနေပြီးတော့ခဲလေးမှတ်ထားတယ်နောက်ချမ်းကိုအလဲတဝက်ဝက်ပြီးတော့တို့ဒီမှာအဲ့လေမှတ်ခဲ့တဲ့နေရာလေးရှိရတယ်လားဒီမှာနော်အဲ့ဒီဥစ္စာကိုဒီဘက်အလှဘက်မှာခဏလေးဒီလိုလှန်ချလိုက်တဲ့ဘက်မှာလာပြန်မှတ်လိုက်တစ်ချက်ဒီနားကိုလာမှတ်လိုက်နော်ဒီနားကိုလာမှတ်မယ်ပြီးဒီဘက်တစ်ချက်လည်းအဲ့လိုပဲခဲမှတ်ခဲ့တဲ့အမှတ်ကိုရှာလိုက်တို့တွေကြိုးစားထည့်ဖို့တွေဒီမှာမှတ်ထားတဲ့ဟာရှိတယ်နော်အဲ့ဒါကိုလည်းဒီဘက်ကနေပြီးတော့မပြောဒီကနေဖြုတ်လိုက်လည်းရတယ်ကွာရှုပ်နေမှာဆိုလို့နော်အခုဒါဆိုရင်ခဲမှတ်ခဲ့တဲ့အမှတ်ရှိရမလားအလေကနေပြီးအဲ့ဒါကိုခဏဖြုတ်လိုက်ဒါလေးကိုဖြုတ်မယ်ဟာလေးဖြူအောင်မယ်အပေါက်ကလေးဖြူအောင်ဒီဘက်လည်းအဲ့လိုပဲခုနနေရာလေးကိုဒီဘက်တစ်ချမ်းမယ်ကျိုးထက်မဲ့နေရာလေးကိုခဏလေးဖြုတ်လိုက်အဲ့နားမှာအနှစ်ပေါက်သုံးပေါက်စားလောက်ပေါ့ဖြုတ်လိုက်နော်ကျိုးပြီးသွားပြီလှန်ချလိုက်လှန်ချပြီအဲ့ဒီအပေါက်ဟသွားတယ်လေခုနကျိုးလာပြန်ထည့်မှာအဲ့ဒါကိုဒီဘက်ထဲကိုလှန်ချလိုက်ထည့်ပြီးသွားလို့ရှိရင်အဖက်တွေကိုထည့်ခဲ့ထည့်ပြီးတော့ဒီနားမှာခုနအပေါက်ဟခဲ့တဲ့နေရာလေးရှိတယ်ဒီမှာနော်အဲ့ဒီကျိုးကိုဒီမှာအပြန်တိုင်းလေးလားဒါပြီးသွားရင်အဲ့ဒီအဟားလိုက်တဲ့အပေါက်ကိုလာပြန်ထည့်လိုက်နော်သူမှတ်ခဲ့တဲ့ကဲရှိရတယ်လားအဲ့ဒီတိုင်းလေးလာပြန်ထည့်ပြီးွားရင်ခဏလေးအဖက်ကိုပြန်လှန်လိုက်သူကဒီအပေါ်ကလာထဲမှာရမယ်နော်ပြီးရင်မှကြည့်တယ်မှာကျိုးလေးထွက်လာပြီလားအဲ့ဒါလေးကိုပင်အပ်ကလေးတစ်ချက်ဒီမှာပြန်ထိုးလိုက်ထိုးပြီးအဲ့နားကိုတေချာခံရအောင်လို့ဒီကျိုးကိုထည့်ပြီးပြန်တုံးမယ်နော်ဒီနားဟားခဲ့တဲ့ဟာလေးဆိုတေချာလေးပြန်တုံးမယ်နော်အဲ့တော့ဒီဘက်လေးအဲ့လိုပဲဒီဘက်ကိုလှန်ချလိုက်ပြီးတော့အပေါက်ဟားခဲ့တဲ့နေရာရှိလိမ့်မယ်ဒီမှာအပေါက်ဟားခဲ့တဲ့နေရာရှိလိမ့်မယ်ဒီဘက်မှာလည်းတပောက်ဟားခဲ့ရင်ကျိုးအပြက်လိုက်ရေနော်သူ့အတိုင်းလေးသူယူယူပြီးွားရင်ခုနဟားခဲ့တဲ့အပေါက်တွေကိုလာပြန်ပြီးတော့ထည့်လိုက်မယ်ဒီမှာထည့်လိုက်မယ်ထည့်ပြီးွားရင်လှန်လိုက်မယ်ဒီဘက်အဖက်ကိုဒီကြားရင်တေချာလေးကင်လာနော်ပြီးဒီမှာကျိုးထွက်လာပြီတွေ့လားအဲ့တော့ခုနဟားခဲ့တဲ့အပေါက်နားမှာဒီချက်ပြန်ပြီးတော့တုံမယ်နော်ဒီခုနလွတ်လိုက်တဲ့ဟာတွေကိုတေချာခံအောင်လို့ပြန်တုံလိုက်အဲ့ဆိုလို့ရှိရင်ပြီးပြီတပတ်အဲ့ဒါတုတ်ပြီးဆိုတပတ်လေလုံးဓာတ်ဆက်လိုက်လိုက်ဓာတ်ပြီးသွားပြီဆိုလို့ရှိရင်တို့တွေလှန်လိုက်လို့ရှိရင်ဒီမှာကျိုးလေးနှစ်ချောင်းလုံးအပေါ်မှာအဖက်ကဟိုဘက်ရောက်သွားပြီဒီလိုမျိုးဖြစ်သွားတယ်နော်အဲ့ဒီတော့နောက်တစ်ခုတို့ဒီမှာလေဒါဆိုရင်ဒါကျိုးတက်တာရအဖက်တက်တာအကုန်ပြီးသွားပြီဒါမဲ့တစ်ခုကြံခဲ့တယ်ဗီဒီယိုကအမြန်ရိုက်တော့တေးကျိုးခါမှတက်တာမပြတ်ရသေးဘူးနော်အမှန်မှန်တို့တွေအစတော့ကဆက်ဆက်ချုပ်တယ်ဒီဟာကြီးနှစ်ခုကိုဘေးတွဲတယ်မလားဘေးတွဲတယ်ဆိုတော့အခုတေးကျိုးတက်မယ်ဆိုလို့ရှိရင်ဘေးမတွဲခင်မှာတေးကျိုးရင်တက်လိုက်ရမှာနော်အဲ့တော့အခုဒါပြီးမှတတိယဆိုတော့ဘေးချုပ်ရိုးလေးကိုခဏဖြုတ်လိုက်ခဏဖြုတ်တာမြန်ပါတယ်ဒီခါကြကြော်လောက်ဒီဖြုတ်လိုက်မယ်ဖြုတ်ပြီးဒီမှာတေးကျိုးတွေထည့်မယ်နော်တေးကျိုးလေးထည့်မှဝတ်လို့ကောင်းပါတယ်မဟုတ်ဆိုရင်ကြားကြီးဆိုရင်ခါကြီးကအစည်းမပါပဲနေလိမ့်မယ်နော်အဲ့တော့တေးကျိုးထည့်မယ်ဆိုရင်တို့ကဒီမှာရှေ့ချမ်းပတ်တန်ကိုတစ်ချက်ပြန်ချိန်လိုက်ဒီမှာဒါဆိုဂျိုင်းအောင်မှာခါရှိရပေါ့ဒီမှာဘယ်နှလက်မှရှိလဲဆိုလို့ရှိရင်ဂျိုင်းအောင်က6လက်မှရှိရနော်6လက်မှရှိရဆိုရင်တို့ကဒီမှာဒီအဖက်တက်လိုက်တော့ချုပ်စာ၄စိတ်ပါသွားပြီဆိုတေးကျိုးတက်ဖို့ကဂျိုင်းအောင်5ခွဲလောက်မှတက်ရနော်အဲ့တော့ဂျိုင်းအောင်5ခွဲဆိုလို့ရှိရင်ဒီမှာတစ်ချက်ပြန်ချိန်
ดีมาที่ยานี่ไปดูนะชกท้ายไปด้วยชกสาวกงากวยไล่มาเลยดีแบบกูเลยงากวยดีแบบกูเลยงากวยไอ้ดีงากวยเลยมาแค่เจ้าลีเนี่ยมาลาไปมามีเงินสวยอะไรเนาะน่าแพ้ลงดีแบบเลยดูแบบดูแบบมีเงินสวยอะไรปีตีจูอัดตีเลยถ้าคุณมาแต่คนตัดยาลงเนาะแต่ก็รู้เบี้ยไม่ด้วยกันมาซาซาซาลาเนี่ยเนี่ยปีว่าไปสวยดูเลยดีเบี้ยได้แต่ละวันดีตีจูอันเนี่ยด้วยปีมาปีไปเลยดูยาจะน่ารู้อันเนี่ยได้ไหมเนาะคุณเลยเตรียมโชคดูยาไปเลยเบี้ยอุปโภคอย่างแต่ละมาข้าน่ารักทุกอย่างเท่าไหร่เขาไปด้วยไปส่วนใหญ่คุณที่ตีจู่ว่าเราเพียงเลยก็ยังขาไปเลยบ่ขาไปเลยรู้ตีโหไปจู่เนี่ยได้ยังได้ยังสิเลยขาหน้าเสียเลยสิเลยส่วนใหญ่สันนี่เนี่ยจู่เพียงไหมหน้าเสียสิสิเลยส่วนใหญ่สันนี่เนี่ยจู่เพียงไหมต้องใจสิสังหารเนี่ยจู่เพียงไหมเนาะคุณที่มาขากันหน้าเสียเลยเพียงเลยรู้ดีมาตีจู่ตีเลยสันนั่นละมาหน้าจู่เพียงเลยแค่ไปด้วยเราไปรู้ช่วงเลยส่วนใหญ่ที่เบี้ยตัวท้ายไปจ่ายเลยขนาดลิปยังเท่าไหร่ปอนาเราขาเนี่ยปอนาเราขาเนี่ยมาตีจู่เท่ามาเท่าไหร่ขาปอนาเราที่เท่าไหร่เขาไปด้วยเลยสิรู้ดีอะไรคุณดีมามาลาแบบแค่สวยอะไรมาล่ะตู้ใจจู้อัดได้ชมคุณดีอันไหนไปดูดีมาเนาะจู้เปล่าดีอันไหนเต็งอ่ะตีจู้เต็มอยู่ดีพี่อันไหนชีเดชันน่าจะตีจู้ประมาณเท่าไหร่ไหมจะไปด้วยไอ้จู้เนี่ยดีไปซะดีดูอันนี้สวยอะไรไปดูไอ้ตีจู้บอกว่าพี่นี่อะไรไหมเออดีมาโชว์มาเลยตีจู้บอกว่าไหนไปดูพี่เดชันดีพี่สวยพี่โชว์กันนะแฟนตลกเนาะนักคุณลองไอ้เราโชว์อะไรเดี๋ยวดูเลยเนี่ยพี่อะไรมาโชว์เลยพี่ตัวไหมพี่จะน่ะเปลี่ยนไปเลยเอาไหมเออข้ามาตีจู้ดีกว่าเนาะအဲ့တော့ဒီအပေါ်အဖက်ကလည်းအခုဒီမှာဒီပြောတဲ့အတိုင်းထည့်လိုက်လို့ရတယ်အတွင်းပတ်လည်းအကုန်လုံးကိုဓာတ်ဆက်လေးလိုက်လိုက်ဓာတ်ဆက်လိုက်လိုက်လို့ဆိုရင်နှံလိုက်လို့ရှိရင်ဒီဟာလေးကဒီမှာဒီအဖက်ကအပြုံနှံချမှာလေအင်းဒီပုံကဒီလိုလေးရဒီမှာကျိုးလေးနော်ခါမှာခုနပြောဆိုတေးကျိုးထည့်လိုက်အောင်နော်အရှိဘက်မှာဒီလိုအဖက်ကလေးဒီဘက်လည်းလုံးနေဒီပုံစံမျိုးလေးရလေနော်အဲ့ဒါဆိုလို့ရှိရင်အဲ့ဒီအတိုင်းရဲ့ချုပ်ရည်ဒီအင်းဒီရရပါပြီ